စကလီကတော့လင်ဒောင်းလို့ခေါ်တဲ့ရဲရရှိတဲ့အောင်နဲ့စတင်ထားပါရီသူ့ရဲ့သမီးစီစီကတွေးကင်စားနဲ့ဆေးရုံမှာနေမကောင်းဖြစ်နေတဲ့အကြာဆရာဝန်စီကနေဖုန်းဆက်လာပါရီဒီကနေ့ကသူမရဲ့မွေးနေ့ဖြစ်တာကြောင့်ကျူဆိုက်တက်တဲ့ပါခရိုင်နဲ့လင်ဒောင်းဟာသူမနဲ့အတူရှိဖို့ဆေးရုံကိုအမြန်ဆုံးသွားလိုက်ပါရီဒါပေမဲ့လည်းသူဆေးရုံကိုရောက်ခင်းမှပဲသူ့ရဲ့လက်ထောက်ဆူဆမ်ကအရေးတကြီးတာဝန်ရှိတဲ့ဆိုပြီးဖုန်းဆက်ပါရီအန်ဒီယားကြားရောက်နေတဲ့ဂျိန်းဆွယ်ဆေးရုံကိုအကားကွယ်ပေးရမှာဖြစ်ပါရီ ဒေါက်တာကျိန်းကအမှန်တကယ်ဘတ်ဂျက်ကြီးတဲ့ company တခုအတွက်လိုအပ်သူ့တိတိတရာဖြစ်ပါရင်သူကစီဝါဓာတုလက်နဲ့စမ်းသတ်မှုတခုလို့လုပ်နေပေးမဲ့သူဖန်တီးခဲ့တဲ့ right သိရေးကြီးကတကကုမအရွန်သွားခဲ့ပြီးတော့ company ဘန့်ရှင်အပါဝင်စေရုံမှရှိတဲ့လိုင်းကိုတီစီခဲ့ပါရင်အခုစင်တော့ကျိန်းဟာနောက်ထပ်ပြတ်မှတ်ပြစ်နေခဲ့ပြီးလင်းတော်ကသူ့ကိုကာကွယ်ရအောင်မှာဖြစ်ပါရင်လင်းတော်ဟာအမေကိုကြားတဲ့အခါမှာတော့တကယ်ကိုစိတ်ရှုပ်သွားခဲ့ပြီးစိတ်မကောင်းဖြစ်သွားမိပါတယ်ဒီအရေးကြီးတဲ့မစ်ရှင်အတွက်သူ့ရဲ့တမီးကိုခြံထားခဲ့ရလို့လည်းငိုနေမိပါတယ် ကျင်းရဲ့တိုက်ခိုက်ကိုလင်းတော်နဲ့စူဆန်တို့ရောက်လာခဲ့ပြီးတော့သူတို့အဖွဲ့ဟာကျင်းနဲ့သူဖန်တီးထားတဲ့ဆက်ပိုင်းစရာနှလုံးသားအတွက်ကာကွယ်ပေးဖို့အမခန့်ပြီးခဲ့ပါりဒါပေမဲ့သူတို့ထွက်တော်ခန့်ဒီမှာပဲအမ်ဒါဆိုတဲ့အမျက်နာအဖြူတဲ့ဘက်တတ်တူးထိုးထားတဲ့လက်နက်ကင်တတ်တာတစုကရုတ်တရက်တိုက်ခိုက်တာခံလေရပါりသူကကျင်းရဲ့မအောင်မြင်တဲ့စံတတ်မှုရဲ့အထက်ကတယောက်ဖြစ်ပြီးတော့ပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်သွားခဲ့ပါりတိုက်ခိုက်မှုအတွင်မှာပဲလင်းတော်ဟာအမ်ဒါရဲ့လှူရှားမှုေကိုတားဆီးဖို့အတွက်ဂျိုဆိုင်းကနေဒေါက်တာကျင်းကိုကယ်လို့ရစီခေါ်တော်ဖို့အတွက်စူဆန်ကိုပြောပါりလင်းတော်ရဲ့အကောင်းဆုံးအထုပ်မြေကြားကသူ အန္တာကိုအနိုင်မယူနိုင်ပဲနဲ့ပောက်ကွဲမှုကြောင့်လဲကျသွားခဲ့ပါりအမ်တာကဒေါက်တာကျင်းကိုတက်ပြီးတော့သူ့ရဲ့အနေလုံးကိုယူဖို့အတွက်စူးစမ်းတဲ့အခါမှာပဲလင်းတော့သတိပြန်ရလာခဲ့ပြီးကားထဲဝင်တိုက်ဖြစ်ပါりအဲ့ဒီနောက်အန္တာကိုစီတိုင်းကီအထဲမှပြေးထားလိုက်ပါりဒါဝယ်မဲ့လဲအမ်တာကဘာမှထိခိုက်မှုမရှိတာကြောင့်အမ်တာကိုတတ်ပြစ်ဖို့မလွယ်ကူမှန်တိပြီးရွေးရှင်းစရာမရှိတော့ဘဲနဲ့စီတိုင်းကီကိုပြစ်ကကြီးမတဲ့ပောက်ကွဲမှုကိုဖြစ်စေခဲ့ပါりပောက်ကွဲမှုကြောင့်ပဲလင်းတော့သတိလက်တွားပြီးတဲ့နောက်တမိဖြစ်သူတေဆုံးသွားတဲ့အကြောင်းဆေးရုံကဆစ်တွေနဲ့ဖုန်းကလည်းဝင်လာခဲ့ပါり ဒေါက်တာကျင်းကဖုန်းကိုခိုင်းလိုက်ပြီး CC အတွက် ပြောလေမှထားတဲ့အစီအစဉ်တစ်ခုတွစီမှာရှင်းနေပုံလဲပေါ်ပါရင်73ရက်လောက်ကြာပြီးနောက်ဩစတေးလျမှာနာမည်ကျော်ဆာရေးဆရာ Rip Roger က Bladen Steel နာမည်နဲ့စအုပ်အုပ်ထုတ်ဝေခဲ့ပါတယ်ဆက်နှလုံးအစားထိုးကုတာမှုခံယူခဲ့တဲ့ Marine Tatahong တယောက်အကြောင်းဖြစ်ပါပြီး Rip ကစာအုပ်ကိုထုတ်ဝေပြီးတဲ့နောက်သူ့ရဲ့တီးတန့်ခံမှာပန်းဖြီဖို့အတွက်ပြည်သူစားတယောက်ကိုငားရမ်းခဲ့ပါတယ်ဒါပေမဲ့ပြည်သူစားက Rip ကိုတိတ်တဆိတ်မွေးရစေခတ်နေတာတွေ့လျပြီးသူကလိုင်စင်သားဆိုတဲ့အမျိုးသားတယောက်ဖြစ်တဲ့အကြောင်းသိရပါတယ်အဲ့ဒီနောက်သူဟာ Rip ရဲ့ကွန်ပျူတာကတ်နေစုပ်ရဲ့အချက်အလက်အလုံးကိုကူးယူလိုက်ပါတယ် တစ်ချိန်တည်းမှာပဲဟိုတယ်မှာအနေရောင်အမျိုးသမီးတစ်ယောက်ဥဆောင်တဲ့လက်နက်ကန်အဖွဲတစ်ဖွဲပေါ်လာပါလေ။ကန်ကောက်ပြီးတော့လိုင်းစံဖာရည်ချိုးကန်တဲမှာပုံပြီးတော့အရာအားလုံးကို၉ယူလိုက်ခဲ့ပါလေ။အနေရောင်ပေါ်အမျိုးသမီးကရစ်ပြရဲ့အချက်လက်တွေအနောက်ကိုလိုက်နေတာတွေ့ရပါလေ။အဲ့ဒီနောက်မျက်နှာပုံဆွတ်ထားတဲ့အမျိုးသားတစ်ယောက်ပေါ်လာပြန်ပြီးတော့အနေရောင်အမျိုးသမီးကိုတိုက်ခိုက်ပါလေ။အနေရောင်ပေါ်အမျိုးသမီးဟာရစ်ရောဂျာကိုမတုံ့ဆပ်တတ်ပြပါလေ။ခေါင်းဆွတ်ထားတဲ့အမျိုးသားကအနေရောင်အမျိုးသမီးဆောင်ရွက်နေတဲ့နှုံးမှာပဲထွက်ပြေးသွားပါလေ။အခင်းပြတ်တဲ့အနေအရာကိုရဲဝေးရောက်လာတဲ့အခါမှာတော့လိုင်းစံဖာ တေးစစ်ခုတ်ထွက်လာခဲ့ပါပြီဒီလိုနဲ့ပဲအနေရောင်ဝတ်စုံနဲ့ကောင်လေးကတိရတိုက်ခန်းကိုပြေးရောက်လာပြီးတော့သူကဒီကော်ပြာနောက်ကိုလိုက်နေတဲ့လင်းတောင်စွာကိုတိလိရရပါりနောက်တစ်မိမှာပဲအနေရောင်မျိုးသမီးဟာတိရတထေးကိုလင်းပေါ်မှာတွတ်뛰ပြီးတော့အံ့ဩစရာကတထေးကရောလွန်ခဲ့တဲ့13မိနစ်ကပောက်ကွယ်မှုကနေလွတ်မြောက်ခဲ့တဲ့အမ်ဒါစွာကိုတိလိရရပါりဒါပေမဲ့အခုစွန်းတော့အမ်ဒါဟာ90ရောကဖြစ်နေခဲ့ပြီးဒီလင်းရင်းလိုမျိုးစတီဝီယိုအခန်း၄နေထဲမှာပဲနေထိုင်ခဲ့ပါりအနေရောင်ဝတ်ထားတဲ့အမ်ဒါနဲ့အမျိုးသမီးကမင်းညာကအနေရောင်ခေါင်းစွနဲ့လူကိုဖော်ထုတ်ခဲ့ပြီးတော့ တဟာလင်းတောင်စော်ကိုတိတော့ကြပါလိအန်တာကအနေရောက်အမျိုးသမီးကိုလင်းတော့အားတက်ပြီးတော့လိုင်းဆမ်ကိုရှာဖို့ကြောက်ပါလိဒီအချိန်မှာပဲလိုင်းဆမ်ကရစ်ရောဂျာရဲ့အဒေတာဝေးကိုစတင်လိလာနေပြီးတော့နမ်စီဆွေမိတ်မလာလေးတယောက်အကြောင်းကိုရှာတွေ့တော့ပါလိစူဆန်းချင်းစိတ်ပြင်းပြပြီးသူမရှိနေခဲ့တဲ့စစ်တနေတက်ကတော်မှတွားတွေးဖို့စီစဉ်ပါလိတစ်ချိန်တည်းမှာပဲအနေရောက်အမျိုးသမီးဟာလိုင်းဆမ်ရဲ့တိညာကိုတိပြီးတိုက်ခန်းကိုဝင်စီးခဲ့ပေမဲ့ရောက်သွားတဲ့အခါမှာတော့နေရာကအတုဖြစ်နေတဲ့အကြောင်းသိလိုက်ရပြီးလိုင်းဆင်အစိတ်ကဘန်ကားထဲမှာရှိနေပါလိ တို့ချုံပြောင်းပြောမှာစေတော့လိုင်းဆမ်ဟာနမ်စီရဲ့ចောင်းကိုយកដွားခဲ့ပြီးတော့លីនដងကဝင်អលលលនីတဲ့សៃដសៃမှာមនេសាវេលនដាကိုត្រួតល ਿਆ ប ari နမ်ស៊ី زم င်းសាខានេះมาပဲអណៃចិនတဲ့လူន িয়োগ ကဝင်ដោឆែកកេះលោយ៉ានពွဲတခုភិបွားခဲ့ប ari កန့်កងថាម៉ាសွာနေပဲលីនដងကតៃពွဲကိုဝင်ដាល់လိုက်ပြီးတော့ဒီនីយាម៉ាធូសានដាတခုបေါ်ឡាប ari ဒါကြတော့နမ်စီရဲ့လက်အပေါ်ကဒဏ်ရာဟာဆွမ်းအားသစုံတရားရှိနေတဲ့လိုထူးဆန်းစရာကောင်းစွာနဲ့ပဲပျောက်သွားခဲ့ပါတယ်နမ်စီကသူ့ရဲ့တိုက်ခန်းစီပြန်ရောက်ပြရနောက်တခွေခမ်းမှာအလုံးလုံးနေတဲ့လူရဲ့ကိုမြင်နေရတဲ့အိမ်မဆိုးတစ်ခု매ခဲ့ပါတယ် တာကတူမရဲ့အခန်းဖော်ကိုဆိတ်ဖို့တွားစီပါရီးနောက်တင်မနဲ့မှာတော့နမ်စီကကျန်းတက်ရဲ့ရက်ွက်တခုကနတ်ဆရာတယောက်စီတွားတွေ့ခဲ့ပါရီးတူမရဲ့အိမ်မက်ဒီအချင်းကြလာတဲ့အမျပို့ပြီးတော့ရှင်းရှင်းလင်းလင်းမြင်လာရကတူမကအိမ်မက်ထဲမှာတခြားတယောက်အဖြစ်ပြောင်းလဲတွားတော်လို့ခံစားရတဲ့အကြောင်းပြောပြပါလိနမ်စီကတူမရဲ့အမတ်တရားဝေကိုတပြပြပြစ်တွားအောင်ကူညီပေးဖို့အတွက်နတ်ဆရာကတူမကိုညှိနှိုင်းပါရီးအိမ်မွေချနေတော့မှပဲနမ်စီကနောက်ထပ်အမြင်အယုံတခုရခဲ့ပါရီးဒီတစ်ခါမှဆိုတော့အမ်ဒါအတွက်အလလုနေတဲ့ဒေါက်တာကျင်းအကြောင်းပဲဖြစ်ပါရီး တွေးရဆန်တမှုကမအောင်မြင်လို့အမ်တာဟာတက်ခွေခမ်းမှရှိတဲ့တွ widetilde တိတွေအများကြီးကိုတတ်ပြလိုက်ပါရင်ဒါကနမ်စီကိုတုံလောက်သွားစေပါလိမ့်နမ်စီစီမှာတခြားဝိညာဉ်တခုရှိနေတဲ့အကြောင်းနတ်ဆရာကပြောပြပြီးတော့အဲ့ဒါကြောင့်သူမကဒီအရာဝိကိုမြင်နေရတာဖြစ်ပါလိမ့်သူမကိုမော်ရှိုးတစ်ခုရလက်မှတ်တအောင်ပေးလိုက်ပြီးတော့သူမရဲ့မငင်ပြတ္တနာဝိကိုကုင္ညိပေးနိုင်လိမ့်မယ်လို့တွေးကမော်ဆရာနဲ့တွေ့ဖို့အကြံပေးပါလိမ့်အိမ်အပြန်လမ်းမှာပဲနမ်စီကိုနောက်ရက်ဖို့စူးစမ်းနေတဲ့ကောင်းလေးဝိနဲ့ကြုံရပြန်ပါလိမ့်သူမကသူ့တို့အထဲကတယောက်ကိုတိုက်ခိုက်ပြီးထွက်ပြေးဖို့စူးစမ်းပေမဲ့ကမကောက်ဆောင်နေပဲနောက်ထပ်ယောက်ျားလေးဝိ ဝိုင်းထားတဲ့အင်ကောင်မှုအပေါ်မှာအဆုံးတတ်သွားခဲ့ပါပြီ။အချိန်မီ license ကတမကကိုကဲတင်ဖို့ရောက်လာခဲ့ပါပြီးလင်းတောင်လိုမျိုး license ကမကြွန့်ကျင်ပေမဲ့လည်းနမ်စီကိုဒီနေရာကနေထွက်သွားနိုင်ပေမဲ့အခွင့်ရေးကိုတော့ပေးနိုင်ခဲ့ပါပြီးကြည့်ပြေလွှားဖြစ်ပေမဲ့လည်း license နဲ့နမ်စီတို့ဟာအကောင့်လေးတွေရဲ့မြင်ရင်းကနေပျောက်သွားနိုင်ခဲ့ပါပြီးနမ်စီမသွားခင်မှာပဲ license ကတမအတွာတဲ့နေရာတိုင်းကို live ဖို့အတွက်ရည်ရွယ်ပြီးတော့နမ်စီယာပေးထားတဲ့လက်မှတ်ကိုလိုအပ်ယူသွားလိုက်ပါပြီ။နောက်တစ်နေ့မှာပဲနမ်စီယာမော်စီယာနဲ့တွေ့ဖို့အတွက်စီတနီအော်ပရာဟော့ဆီကိုတွားခဲ့ပြီးပေမဲ့ တူမကလက်မှတ်ပြောက်သွားတာကြောင့်ဝင်လို့မရပါဘူး။ဒီအခြေအမှာပဲလိုင်းဆမ်ကဝန်ထမ်းတယောက်လိုမျိုးဟန်ဆောင်ပြီးတော့ပေါ်လာပါလိ။နမ်စီကသူ့ရဲ့ရေးစာလို့ပြောလိုက်တဲ့အတွက်လက်မှတ်မပါဘဲဝင်ခွင့်ရသွားပါလိ။ရှိုးပွဲအတွက်ကူညီဖို့ပွဲစီစဉ်သူကလိုင်းဆမ်ကိုဆွဲခေါ်တော့ပါလိ။ဒီချိန်တည်းမှာပဲနမ်စီကိုမွန်ဆီယာရဲ့ပြောက်ခွက်မှာပတ်ဝင်ဖို့ဖိတ်ခေါ်ခဲ့ပါရင်းအိမွေချာခန့်ရတဲ့အချိန်မှာတူမကအဖိုးအိုတယောက်ရဲ့နေသိမ့်မှုကိုခံယူနေတဲ့ကလေးတယောက်အဖြစ်သူ့ကိုယ်သူမြင်အောင်လာပါလိ။ဒါပေမဲ့သူ့ရဲ့မျက်နှာကိုမတွေ့ခင်မှာ အနဲ့ယောက်အမျိုးသမီးအဖွဲကနမ်စီကိုပြန်ပေးဆွဲဖို့ကြောက်လာပါလိမော်ဆီယာကိုတူမကတက်လိုက်ပြတော့လင်းတော်ဟာရောက်လာခဲ့ပြီးတူမနဲ့တူမရဲ့ကိုင်းကို Oprah စက်ခွန်အပေါ်မှာပဲစတင်တိုက်ခိုက်ခဲ့ပါလိပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်လာခဲ့ပါလိနမ်စီကိုခေါ်သွားဖို့စူးစမ်းနေတဲ့အနဲ့ယောက်အမျိုးသမီးနောက်ကိုလိုင်းဆမ်ကလိုက်ဖမ်းပါလာပြီးသူတို့စီမှာတိုက်ပွဲတစ်ခုဖြစ်ခဲ့ပြီးတော့လိုင်းဆမ်ကနမ်စီကိုပြီးလို့ရစီခေါ်သွားနိုင်ခဲ့ပါလိလိုင်းဆမ်ဟာနမ်စီကိုခေါ်သွားတဲ့အချိန်မှာအနဲ့ယောက်အမျိုးသမီးကိုလင်းတော်ကခေါမုတ်အပေါ်များခေါ်သွားခဲ့ပြီးတော့အဲ့ဒီနေရာမှာဆက်ပြီးတိုက်ခိုက်ပါလိ အစိုးမစတော့လင်းတော်ကအင်ခေါ်မှုပေါ်ကနေပြုတ်ကျနေပါဖြစ်သွားခဲ့ပေမဲ့ဂျိုးတချောင်းကိုဆွဲထားနိုင်ခဲ့ပါတယ်ကေဘယ်ဂျိုးကိုအတုံးပြပြီးတော့လိုင်စင်နဲ့အန်စီတို့နဲ့အဲဒီလေအပေါက်တက်ကထွက်ပြေးနိုင်ခဲ့ပါတယ်အဲ့ဒီနောက်လင်းတော်ကအန်စီကိုသူ့ရဲ့အင်ခေါ်တော့ပါတယ်လင်းတော်ကအေအပေါက်တင်ပြီးကနောက်အောက်ထပ်ဆင်းလာခဲ့ပြီးလိုင်စင်ကိုဂျိုးတုတ်ကဘာကြောင့်များအန်စီအနောက်လိုက်နေတာလဲလို့မြေပါပါ လိုင်ဇမ်ဟာရေရော့ဂျာစီကဒေတာဝီကနေနမ်စီနဲ့ပတ်သက်တဲ့အချက်လက်ကိုရယူခဲ့တဲ့အကြောင်းဖွင့်ပြပါရတယ်။လိုင်ဇမ်ကနမ်စီမကြကနှာတွားရောက်လေပတ်လိရှိတဲ့နတ်ဆရာကသူမရဲ့အိမ်ဝေချကုထုံးဗီဒီယိုတွေကိုရေရော့ဂျာစီရောင်းချခဲ့တဲ့အကြောင်းလည်းပြောပြလိုက်ပါရတယ်။ဒါကိုကြားတဲ့အခါမှာတော့လင်းတော်ခါနတ်ဆရာစီတွားဖို့အဆုံးဖြစ်ပါရတယ်။ဒါပေမဲ့သူရောက်သွားတဲ့အခါမှာတော့နတ်ဆရာတည်နေတာကိုတွေ့ရပါပြီးတစ်ချိန်တည်းမှာပဲနမ်စီအိမ်ကနေထွက်သွားတော့ကိုသူတိလဲရပါရတယ်။လင်းတော်ပြောင်းတဲ့အခါမှာပဲနမ်စီက ဟောင်ကောင်ကိုတွောင်းနေတဲ့အကြောင်းသိလဲရပါလိမ့်။လိန်ဆမ်ကိုတော့ပြစ်ပြေးလိုက်ပြီးတော့သူ့ဘာသာဖွင့်ခိုင်းပါလိမ့်။အဲ့ဒီအချိန်မှာပဲအနောက်အမျိုးသမီးအဖွဲ့ကပေါ်လာပြန်ပါလိမ့်။လင်းတော်ကလေးသူ့ရဲ့အင်ကာဖောက်ခွဲပစ္စည်းတွေကိုအလဲအမြဖောက်ခွဲလိုက်ပြီးတော့နမ်စီရဲ့နောက်ကိုလိုက်သွားပါလိမ့်။ဟောင်ကောင်ကိုတွောင်းတဲ့လမ်းမှာပဲလင်းတော်ဟာလွန်ခဲ့တဲ့7နာရီကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုတတိယအနေနဲ့ဆဲပဲဖြစ်ပါလိမ့်။ကြီးမားတဲ့အရာတစ်ခုကပေါ်ထွက်လာခဲ့ပါပြီ။ နာမည်အားတကယ်တော့လင်းတော်ရဲ့သမီးစီစီပဲဖြစ်ပါりအန်တာရဲ့ယန်ပွဲအပြီးမှာဒေါက်တာကျင်းကသူမရဲ့ခန္ဓာကိုယ်အထက်ကိုဆက်ပိုင်းဆရာနှလုံးတွင်းပြီးတော့ပြန်လည်အတက်တွင်းခင်တာဖြစ်တဲ့အကြောင်းဆူဆံကပြောပြပါတယ်နှလုံးကိုအတက်တွင်းဖို့အတွက်ဒေါက်တာကျင်းဟာသူ့ရဲ့ဇီဝ DNA ကိုစီစီစီလွယ်ပြီးခဲ့ပါတယ် ဒါကြောင့်ပဲနမ်စီဟာဒေါက်တာဂျိမ်းရဲ့ DNA ကိုလက်ခံရရှိခဲ့လို့ဂျိမ်းနဲ့အန်ဒါလိုရဲ့ပုံရိပ်တွေကိုမြင်နေရတာဖြစ်ပါりဒါပဲမဲ့ CC အတက်ပြောင်းရှင်လာပြီးနောက်မှာတော့တူမရဲ့အမတ်တရားဝေကပြောက်ဆုံးသွားခဲ့ပါတယ် CC ရဲ့လုံခြုံရေးအတွက်တူမရဲ့စီဝ DNA ကိုရှာဖွေတွေ့နေတဲ့ဝေအောင်လင်းတော်ကဆူဆန်းကိုဩစတေးလျကမိဘမဲ့ကေယာတစ်ခုစီပို့ပို့အတွက်တောင်းဆိုခဲ့တာဖြစ်ပါりဟောင်ကောင်ကိုရောက်တဲ့အခါမှာတော့ဆူဆန်းဟာလင်းတော်ကိုလာကြိုခဲ့ပြီးရဲစခန်းကိုလိုက်ပို့ပြီးပါり နောက်ပိုင်းမှာတော့လင်းတော်ကစစ်စစ်ကိုရှာဖို့ရဲကားကိုငားပါလိ။ဒီအချိန်မှာပဲဒေါက်တာကျင်းကိုမတ်မိသွားတဲ့နမ်စီကသူငားထားတဲ့နေရာစီတွားနေပါလိ။သူမဩစတေးလျမှာရှိတဲ့အချိန်မှာသူမကိုစောင့်ကြည့်နေတဲ့ ပကင်းဖြစ်သူလင်းတော်အပါဝင်သူမရဲ့မင်္ဂန်နဲ့အားလုံးကိုပြန်လဲမမ်းမိစီမဲ့တော်တစ်ခုကိုရှာပြခဲ့ပါရင်အဲ့ဒီနောက်အနေယောင်ဘိုအမျိုးသမီးပေါ်လာပြီးတော့အချက်ချင်းမဲ့နမ်စီကိုပြန်ပြဆွဲပါပြီးကန်ကောက်ပြီးလင်းတော်ရောက်လာခဲ့ကအနေယောင်ဘိုအမျိုးသမီးအနောက်ကိုလိုက်ခဲ့ပါပြီးလိုက်ပန်းနေနေပဲလင်းတော်ကနမ်စီရှိမယ်လို့ထင်ပြီးတော့ကားတစီးစီကိုလိုက်ခဲ့ပြီးမဲ့သူမကိုမတွေ့ရပါဘူးတချိန်တည်းမှာပဲဟောင်ကောင်မှာရှိနေတဲ့လိုင်းဆမ်ကအနေယောင်ဘိုအမျိုးသမီးနဲ့လင်းတော်ရဲ့ကားကိုပြန်လဲအောင် လာမအပေါ်မှာယူရရှိရှိရှိတဲ့စီဝေးကိုလောင်းချပါလိလင်းတော်ကအနမ်စီကိုလင်းအမြကဲတဲ့ပုံပြည်လာပြန်မယ်သူပြတ်မှတ်ထားတဲ့ကားထဲမှာရှိမနေပါဘူးဟာကကျွမ်းကျင်တဲ့ license အနမ်စီကိုရှာနေခဲ့ပါလိအနေရောက်အမျိုးသမီးက"သမကူဟိုတယ်တစ်ခုစီခေါ်သွားလိုက်ပြီးတော့အနမ်စီကင်ထားတဲ့ဂျင်းရဲ့မိခင်တစ်တာတော့ကိုဟိုတယ်ဝင်ထန်းစီပြလဲပါလိဝင်ထန်းက"သမနဲ့"သမအဖွဲတော်ဝေကိုဂျင်းရဲ့လက်ကင်ကင်မရာထားတဲ့အခန်းထဲလိုက်ပို့ပေးပါလိအဲ့ဒီအချိန်ရဲဝေရောက်လာပြီးတော့အနေရောက်အမျိုးသမီးကိုအခန်းထဲမှာ သိထားပြီးစိတ်ငိမ်သေးွေအတုံးပြုခဲ့ပါတယ်အခုမှရောက်လာတဲ့လင်းတောင်နဲ့လိုင်းဆမ်တို့ကိုဆူဆန်ကအနေရောက်ဖို့အမျိုးသမီးကိုဖမ်းမိခဲ့တဲ့အကြောင်းပြောပြပါတယ်အဲ့ဒီနောက်ဆူဆန်ကသူတို့ကို biological DNA gain partition ဆိုင်ရာတင်ကန်းစာဗီဒီယိုပါရှိတဲ့ဂျိန်းရဲ့ကင်မရာကိုပြတာပြပြီးဂျိန်းကဒီအထူးမျိုးပိစကိုနမ်စီနဲ့အန်နာတို့ကိုဗီဇပြောင်းပြီးတဲ့စွန့်ရည်ပေးဖို့လှူထားတဲ့အကြောင်းတွေ့ရပါတယ်အခုဆိုတော့ဆူဆန်နဲ့လင်းတောင်တို့ကအမ်တာနမ်စီကိုဘာကြောင့်လိုက်ရှာနေသလဲဆိုတာတိတော့ခဲ့ပါပြီ တူကတူကတာဖို့အတွက်သူရသေးကိုယူရှင်တာဖြစ်ပါတယ်ဒါပေမဲ့ဒါကအကုန်မဟုတ်သေးဘဲနဲ့အမ်တာဟာလက်နဲ့ရောင်းဝယ်တွေ့နေတဲ့ lower ဆာချုပ်ချုပ်စုထားပြီးတော့ကိုပိုင်မတင်နိုင်တဲ့စီဝါစစ်သားရဲ့စစ်တပ်ကိုတိဆောက်ဖို့အတွက်ဂျင်းရတင်ငန်းဆောင်ဗီဒီယိုကိုယူရှင်တာဖြစ်တဲ့အကြောင်းဆူဆန်ကဖော်ထုတ်လိုက်ပါတယ် အမ်ဒါရဲ့ကြောက်စရာကောင်းတဲ့အစီအစဉ်ကိုတိုက်ပြီးတဲ့နောက်ဆူဆမ်လင်းတော်နဲ့လိုင်းဆမ်တို့ကအနေရောက်ဖို့အမျိုးသမီးနဲ့တူမရဲ့အကူရဲ့အဖြစ်ရောက်ပြလိုက်ကြပါりအမ်ဒါနမ်စီကိုဖမ်းတားလေလင်းရပေါ်ခိုးဝင်ခဲ့ကြပါりဒီအချိန်အမ်ဒါကနမ်စီရဲ့သွေးကိုတွ့ရဲ့ကိုအထဲထိုးသွင်းပြီးတော့ပြန်လေကုတာနေပါりနောက်ဆုံးမှာတော့သူတို့အလုံးဟာဓာခွဲခံတဲ့ကိုရောက်လာပြီးမဲ့ကြီကာမန်းနေရတဲ့ကြောင်းနမ်စီကိုမကင်နိုင်ခဲ့ပါဘူးအဲ့ဒီနောက်သူတို့ကိုအမ်ဒါရဲ့နောက်လိုက်တွေကဝန်းရံထားပါり ပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ခဲ့ရပြီးတော့အလေမာအမ်တာကတွေးတွင်းတော့ကိုယက်ပြီးတော့လင်းတောင်စူဆမ်နဲ့လိုင်ဆန်တို့ကိုတိုက်ခိုက်လိုက်ပါりအကြာကြီးပြင်းထန်တဲ့တိုက်ပွဲဖြစ်အပြီးမှာတော့သူကသူ့တို့369အနိုင်ယူခဲ့ပါりအမ်တာကလင်းတောင်ကိုအပြီးတတ်ခတ်နှီးမှာပဲရုတ်တရက်နမ်စီအားဒူမရဲ့အင်အားကိုပြန်လည်ရရှိပြီးတော့ဂျီကာမန်ကန်ကိုဖောက်ထွက်ခဲ့ပြီးဒူမရဲ့အဖေကိုကယ်တင်နိုင်ခဲ့ပါりလင်းတောင်ကတွေးတွင်းနဲ့ပိုက်ကိုယူပြီးတော့အမ်တာရဲ့လက်ဘေးမှာပတ်လိုက်ပါり အဲ့ဒီနောက်လိုင်းစံနဲ့စူဆန်တို့ကလင်းတောင်ကိုနောက်ပြန်ဆွဲပြီးအန်ဒါကိုတန်တွင်းထဲတွန်းချလိုက်ပါလေ။တချိန်တည်းမှာပဲလင်းရင်ကပြင်းထန်တဲ့ပြက်စီဆုံးရှုံးမှုကိုခံစားခဲ့ရပါပြီးအမ်ဒါဟာချောရီပူတဲကျသွားတဲ့အခါမှာတော့ချောရီတွင်းအဖုံးကလင်းတောင်ရဲ့လက်ကိုဖြတ်ပြက်လိုက်ပါလေ။အဲ့ဒီနောက်လင်းတောင်လိုင်းစံနဲ့စူဆန်တို့ကအမြန်ထွက်ပြေးခဲ့ကြပါပြီးကမ္မကောင်းဆောင်နယ်ပဲလိုင်းစံမှာအပြည့်အစုံဝိကြားထဲမှာပဲပိတ်ကြန့်ခဲ့ပါပြီးသူတို့အခန်းတစ်ခုစီတွားကြပြီးတော့လင်းတောင်ကနမ်စီကိုခေါ်တွားကား လီတီနဲ့ခုံချဖို့ဇူဆန်းကိုပြော့ပါပြီးဒါပမဲ့အဲ့ဒီအချိန်မှာအမ်ဒါပေါ်လာပြီးတော့လင်းတောင်ကိုလိုက်ဖမ်းပါပြီးလင်းတောင်ကဇူဆန်းကိုကန်ချလိုက်ပြီးနှစ်ယောက်စလုံးလီအထဲကိုပြုတ်ကျသွားစေခဲ့ပါပြီးအမ်ဒါကလင်းတောင်ကိုမတောဆသူ့ရဲ့တွေ့အားထိုးတွင်လိုက်ပြီးတော့ဒါဟာလင်းတောင်ရဲ့လက်ကိုပြန်ပြီးကြီးထွားစေခဲ့ပါပြီးအဲ့ဒီနောက်လင်းတောင်ဟာသူ့ရဲ့ဆက်ပိုင်းဆီကနှလုံးသားကိုဖြိုခွဲပြီးတော့အမ်ဒါကိုအနိုင်ယူပါပြီးလင်းရမပေါက်ွဲခင်လေးမှာပဲလင်းတောင်ကခုံချပြီးဇူဆန်းနဲ့နန်စီရိုနဲ့အတူတမုတ်တရားထဲဆင်းသက်ခဲ့ပါပြီး အဲ့ဒီမှာပဲဆူဆန်ကအမြင်မတိလူတယောက်ဂျင်းရဲ့ကင်မရာကိုခိုးသွားတဲ့အကြောင်းသတင်းရခဲ့ပါတယ်နောက်တစ်နေ့မှာပဲလင်းတောင်ဆူဆန်ရဲ့အန်စီတော့ကတညာတာအပန်းဖြေဥယျာဉ်မှာပျော်ပျော်ရွှင်ရွှင်အပန်းဖြေနေကြပါတယ်ဆူဆန်ကလိုင်းဆမ်ဟာ အမ်ဒါတပ်ကြည့်ခဲ့တဲ့လက်နဲ့ရောင်းဝယ်တွေ့ရဲ့သားဖြစ်တဲ့အကြောင်းလိုင်းဆမ်ကိုပြောပြပါလိဒါကြောင့်လိုင်းဆမ်ကနမ်စီအနောက်ကိုလိုက်နေတဲ့အကြောင်းရင်းဟာအမ်ဒါကိုလဲစားရှိဖို့အတွက်ပဲဖြစ်ပါလိဒါတင်မကအတိပ ೇನೆ လိုင်းဆမ်ကလည်းနမ်စီနဲ့အတူတူမိဘမေကီယာမှာကြီးပြင်းလာခဲ့သူဖြစ်ပါလိဒီအချိန်မှာလူရှင်တော်တယောက်ကမိဘမေကီယာမှာကလေးငယ်ဝေးအဖြစ်နမ်စီနဲ့လိုင်းဆမ်တို့ရိုက်ထားမှုတဲ့ဓာတ်ပုံကိုလာပြပါလိအဲ့ဒီတော့မှပဲနမ်စီကလိုင်းဆမ်အတဲ့ရှင်နေတည်တဲ့အကြောင်းတည်သွားခဲ့ပါလိ ရရှိကလိုင်စင်သူခိုးယူခဲ့တဲ့ဂျင်းရဲ့ကင်မရာကိုဝယ်မဲ့သူကိုရှာဖွေနေတာနဲ့အဆုံးတတ်ထားပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ